မြန်မာနိုင်ငံမှာကြက်ခေါ်လမ်းတွေအများကြီးရှိတဲ့အထင်းမှာမှကြက်လိမ်မဆိုတာကိုအဓိပ္ပာယ်ဖွင့်ဆိုကြည့်ကြအောင်ပါခင်ဗျာ။အခုအတက်တွေအမိုက်တွေခေတ်စားနေချိန်မှာအလိမ်မဆိုတဲ့လိုင်းဟာရှားပါးမျိုးစိတ်တစ်ခုအဖြစ်ဖြစ်တည်နေခဲ့ပါပြီ။ဘာကြောင့်အလိမ်မလို့ခေါ်ပါသလဲ။ဒါဟာမေးသင့်တဲ့မေးခွန်းတစ်ခုပါ။အယိုးရှင်းဆုံးအတိတ်ပဲဖွင့်ဆိုရရင်အလိမ်မာညီမြချင်းမမိုက်ချင်းလို့ပြောရပါမယ်။လိမ်မာချင်းကမိုက်မဲမှုမရှိချင်းလို့ခေါ်ဆိုရရောက်ပါတယ်။မိုက်မဲမှုမရှိချင်းသည်အမာကင်းချင်းသို့မဟုတ်အမာနေချင်းပင်ဖြစ်ပါတယ်။ထို့ကြောင့်ကြက်လိမ်မာတို့မြည်သည်ဘယ်သောအခါမှအမာမလုပ်ပါ။ဒါပေမဲ့တစ်ချိန်တစ်ခါမှားရင်မိပါကနောက်တစ်ချိန်ထပ်မမှားတော့ပါ။အတ္တိတရားကိုဦးစားပေးကသတိတရားဖြင့်ပြိုင်ဘက်ကိုရှင်ပြိုင်တတ်ပါတယ်။မာရင်သွားမှစိုးသည့်အတွက်ပြိုင်ဘက်ကိုအမှားမလုပ်ပါပြိုင်ဘက်ရဲ့အားနဲ့ကျက်မှောင်ရင်မှုတို့ကိုအချိန်ပေးရှာဖွေတတ်ကြပြီးအခွင့်အရေးကိုမိမိရအသုံးချတတ်ကြပါတယ်တခါတရံကျက်လိမ်မာတို့သည်မိုက်ကြည့်ပါသည်မိုက်လို့ရလျင်ထပ်မိုက်ပါတယ်မိုက်လို့မရလျင်တော့လုံးဝမမိုက်တော့ပါခွတ်ကြည့်သွားကြည့်ပါတယ်ခွတ်လို့သွားလို့ရလျင်သွားပါတယ်တစ်ဖက်ကခုခံကာကွယ်မှုအပြည့်ရှိနေလျင်နောက်တစ်ချိန်ထပ်မသွားတော့ပါပြိုင်ဘဲဤအာရင်ကိုဆုံရှုံကုံဆုံသွားအောင်လုပ်ပြီးမှသာကြက်လိမ်မာတို့သည်တစ်ဖက်ကြက်ဤပြုတ်ွက်ကိုတိတိချာချာနင်းပြီးမှသာအနိုင်ယူလေရှိကြပါတယ်ယနေ့မြေမောက်ခေတ်ကာလမှာကြက်လိုင်းနှင့်ကြက်လန်းကိုတေချာကွဲပြားအောင်မခွဲကြားနိုင်သူတွေများလာတဲ့အတွက်စေရနာရှိထားပြီးပြောပြခြင်းသာဖြစ်ပါတယ်လူတော်တော်များများသိထားသည်ကကြက်လိမ်မာဆိုတာအလျှော်ချော့အရိုက်ဖက်တန်းမှကြက်လိမ်မာတို့တတ်မှတ်ကြသလိုရှိမတက်တော့ချက်ကိုလည်းကြက်လိမ်မာလို့ထင်မှတ်မှားရကြပါတယ်တကယ်တော့ကြက်လိမ်မာဆိုတာဟာအမားနေပြီးအတိတ်တိပိုးတော့ချက်ကိုခေါ်ဆိုခြင်းဖြစ်ပါတယ်ကြက်လိမ်မာတွေဟာခံစက်ကိုဦးစားပေးပြီးတိဆောက်တတ်တဲ့အတွက်ကြက်ရိုက်ကောင်းခြင်းကြက်ကာကောင်းခြင်းကြက်လျှော်ကြက်ဖက်ကောင်းခြင်းကြက်ဖြက်ကောင်းခြင်းကြက်အက်ကြက်ခါကောင်းခြင်းကြက်ကြိုက်ကောင်းခြင်းကြက်ချော့ကောင်းခြင်းအလျှော်အပြည့်ကောင်းခြင်းခေါင်းပြောင်းကောင်းလဲလဲတုပ်ပါခြင်းအစရှိသည့်ကြက်လန်းတွေပါလိရှိကြပါတယ်ဝီယောဒီအများဆုံးဖြစ်ကြတာကထိုလန်းများကိုကြည်ပြီးကြက်လိမ်မာလို့သတ်မှတ်လိုက်ခြင်းပါကြက်လိမ်မာတို့ဟာလန်းထက်အတ္တိတရားကိုဦးစားပေးကြတဲ့အတွက်ထိုကြက်များသည်ကြက်လန်းတစ်ခုကိုအသေးကင်ဆွဲအသုံးမပြုကြပဲအခအားလျော်စွာလိုအပ်သည့်ကြက်ပညာကြက်လန်းတို့ကိုအသုံးချရကြပါတယ်တစ်ဖက်နဲ့တစ်ဖက်ကွက်ကွက်ချင်းတူညီခြင်းမှတူညီကြပါမယ်အတ္တိတရားသတိတရားနဲ့သာရှင်မြိုင်တက်ပြီးအမားနေခြင်းတေချာပိုင်နိုင်မှသာတိုက်စစ်ဆင်တဲ့ခြင်းပြိုင်မဲ့ဤအမားကိုထိထိရောက်ရောက်အသုံးချနိုင်ခြင်းတွေကြောင့်သာအဆိုပါချက်ကိုကြက်လိမ်မာဟုခေါ်ဆိုကြခြင်းဖြစ်ပါကြောင်းဝါသနာရှင်ညီကိုတဲ့ဘုဒ္ဓအဖြစ်ဥကျက်ကြီးရေးသားထားတဲ့အကြောင်းကိုပြန်လည်တင်ဆက်ပေးလိုက်ရပါတယ်ခင်ဗျာအားလုံးလက်ကြည့်တဲ့မြတ်တယ်လို့ကျွန်တော်ယုံကြည်ပါတယ်ကြည့်ရှုပေးသူအားလုံးလည်းအထူးကျေးဇူးတင်ရှိပါတယ်